ပရိသတ်များလုံးမင်းမင်္ဂလာပါရှင်အခုတင်ဆက်ပေးခြင်းတဲ့သတင်းကြောင်းရာလေးကတော့မန်တင်ကုန်းပေါ်မှာရှိနေခဲ့တဲ့လိန်ဆက်ဆံရမှာအသုံးပြုတဲ့ချောစီဆောင်ထားရတဲ့အဓိကအကြောင်းရင်းကိုပရိသတ်တွေသိအောင်ပုံပွင့်လင်းလင်းပြောပြလာတယ်တရုတ်ဆောင်ပူဇော်ပြုခင်ရဲ့အကြောင်းလေးကိုတင်ဆက်ပေးသွားပါမယ်ရှင်ပရိသတ်ကြီးရှင်တရုတ်ဆောင်ပူဇော်ပြုခင်တို့လင်မယားကတော့ပရိသတ်တွေရဲ့စိတ်ဝင်စားမှုအများဆုံးရရှိထားတဲ့ဇုံတွေဖြစ်ပြီးယခုလက်ရှိမှာဆိုရင်ကောင်းတာရောဆိုးတာပါတွန်တွဲပြောဆိုခံနေရတာလည်းဖြစ်ပါတယ်ပူဇော်ပြုခင်ကိုချစ်ကြတဲ့ပရိသတ်တွေကတော့ဘလို့ကိစ္စမျိုးပဲဖြစ်ဖြစ်သူမဘက်ကနေလိုက်ပြီးနားလည်ပေးနိုင်ပေမယ့်တချို့သောပရိသတ်တွေကလည်းတခါတရံမှာကဲကဲတဲတဲတွေလှုပ်လွှမ်းတာကြောင့်ပူဇော်ပြုခင်တို့လင်မယားနှစ်ယောက်ကိုကြီးမရဖြစ်ခဲ့ကြတယ်လို့လည်းပြောကြပါတယ်ယခုတကမှဆိုရင်လေပူဇော်ပြုခင်ရဲ့ခင်မုန်းဖြစ်သူကိုထွန်းကခုနှစ်လပြည့်မင်္ဂလာနှစ်ပတ်လည်အတွက်လက်ဆောင်ပေးဖို့ထိုလက်ဆောင်ကိုမန်တင်ကုန်းပေါ်မှာတင်ပြီးဓာတ်ပုံရိုက်ခဲ့ရာသူတို့ရဲ့မန်တင်ကုန်းပေါ်မှာလိန်ဆက်ဆံရမှာအသုံးပြုတဲ့ချောစီပူးရှိနေခဲ့တာကြောင့်ပရိသတ်တွေကပြောဆိုခဲ့ကြတာလည်းဖြစ်ပါတယ်ပူဇော်ပြုခင်ကတော့လိန်ဆက်ဆံရမှာအသုံးပြုတဲ့ချောစီပူးကိုအလွဲတကူထားထားရတဲ့ကိစ္စနဲ့ပတ်သက်ပြီးအခုလိုရှင်းပြလာခဲ့တာဖြစ်ပါတယ်ပူဇော်ပြုခင်ကအကိုတို့အမတို့ကိုပြောရမှာတော့အာနာပါတယ်စီလန်းကြောင်းနဲ့ပိုးဝင်ပြီးအဖြူစင်းနေလို့ဆရာဝန်ကအခန်းမသိရင်ကိုဝမပြက်နိုင်နေဆိုလို့ဆရာဝန်ပေးတဲ့စီလုံးကိုမိမကိုတဲကိုထည့်ရပါတယ်အဲ့လိုထည့်တဲ့အချိန်မှာသုံးဖို့အဲ့ဒီဘူးအပြာကိုဝယ်ထားတာပါဒီယောဂမျိုးခံစားမှုတဲ့မိန်းကလေးတော်တော်များများဒီဆေးကိုတည်ကြပါတယ်တခြားသူတွေအဲ့ဒီဆေးကိုသုံးတဲ့အခါတရတိုင်းသုံးလို့အဆင်ပြေလားမသိပေမယ့်ကျမကတော့လူပရိကန်ပါမထဲလို့အဆင်ပြေတဲ့အတွက်လူပရိကန်သုံးပါတယ်။ဒါကျမကျမ်းမာရေးကိစ္စပါ။လောင်စရာမဟုတ်ပါဘူးဆိုပြီးပြပြတတပြောပြလာတာပဲဖြစ်ပါတယ်။တင်ဥဆောင်ပူဇော်ပြုခင်ကတော့သူမအနေနဲ့လိန်ဆက်ဆံရမှာအသုံးပြုတဲ့ချောစီပူဟာသူမကျမ်းမာရေးအတွက်အသုံးပြုတာသာဖြစ်ကြောင်းပရိသတ်တွေသိရှိအောင်ရှင်းပြလာခဲ့တာပဲဖြစ်ပါတယ်ရှင်။